Iraq, Syria ပေါ့ဒီပိုင်းမှာအချိန်မလှသွားတဲ့အတွက်ကျွန်တော်တို့အာရှပဲပေါ့အထူးသဖြင့်အရှေ့တောင်အာရှဒီဘက်ကိုဟိုဥလဲလာတာကြီးရှိတယ်အခုမကြသေးခင်ကသတိလင်ကမှာဖြစ်သွားတဲ့ဖြစ်စဉ်ပေါ့ IS ကလည်းသူတို့ရဲ့လက်ချက်ဆိုတာကြီးညာတာအထူးသဖြင့်မြန်မာနိုင်ငံကကျွန်တော်ရခိုင်ပြည်နယ်မြောက်ပိုင်းကိုအကြောင်းပြုပြီးတော့ဒီအကြမ်းဖက်တွေရဲ့အာရုံစိုက်မှုကတော်တော်လေးမြင့်မားလာတာဒီနောက်ပိုင်းပေါ့နော်2012နောက်ပိုင်းကစပြီးတော့မြန်မာနိုင်ငံကတော်တော်လေးပြင်းထန်တစ်ခုအဖြစ်ဖြစ်လာတယ်။အဲ့ပေါ်မှာလည်းကျွန်တော်တို့ဒီအကြမ်းဖက်နေနေနဲ့ပတ်သက်တဲ့အာဆီယံနိုင်ငံတွေမှာရှိတဲ့မိတ်ဆွေနိုင်ငံတွေရှိပါတယ်။သူတို့ကကျွန်တော်တို့ကိုလည်းအမြဲတမ်းသတင်းချက်လက်တွေပေးပါတယ်။နောက်ဒီတဲ့နောက်ရက်တက်ဖွဲ့ပေါ့အထူးသဖြင့်အဲ့ဒီပေါ်မှာလည်း information တွေပေးတယ်။မြန်မာနိုင်ငံကိုဘလို့ဟိုပြင်မှတ်ထားလာတယ်ဘလောက်ထိဟိုသူတို့ဥပမာသူတို့ထောင်လိုင်းတွေကပြောတာက IS network တွေပေါ့နော်အချမ်းဖက် network တွေမှာအဆုံးအောက်တွေပြောတဲ့ဇာတ်ကားတွေပေါ့နော်ဒီပုံမှာလဲသူတို့ကဟိုသတင်းချက်လက်တွေယူပါတယ်နောက်သူတို့ဖန်ဆီးရမိတဲ့အချမ်းဖက်ဆဲတွေရှိတယ်ဒီဆဲတွေအားလုံးဖောက်ထုတ်တာတွေယူပါတယ်အင်ဒိုနီးရှားဆိုရင်ကျွန်တော်တို့မြန်မာနိုင်ငံကိုအချိန်ပန်များစွာကျွန်တော်သတိပေးထားတာရှိပါတယ်သူတို့ဘက်မှာလဲအင်ဒိုနီးရှားမှာလဲဒီအချမ်းဖက်တိုက်ပွဲတွေကိုဦးစားပေးလို့သူတို့ဆောင်ရွက်နေတာဖြစ်တယ်သူတို့မှာလဲလက်ရှိအချမ်းဖက်တိုက်ခိုက်မှုအန်ရပေါ့နော်အဲ့ဒါကိုသူတို့လောက်တာကတော့အစွန်းရောက်ဟိုချော့ချရေပေါ့နော်ဒီ deradicalization လို့ခေါ်တယ်ဒါမျိုးတွေနဲ့ပတ်သက်လို့လုပ်တဲ့အခါမှာကြုံတွေ့ရတဲ့အခါတွေမြန်မာနိုင်ငံကိုအများနဲ့ information ပေးပါတယ်အခုဟိုမလေးရှားကထုတ်ဖော်ပြောကြားလာတာလဲဒီတရီလန်က IS နဲ့ပတ်သက်ပြီးဆက်ဆက်ပြီးတော့ပြောလာတာရှိတာပေါ့အဲ့တော့မြန်မာနိုင်ငံကတော့ဒီ2012နောက်ပိုင်းမှာအကြမ်းဖက်တွေရဲ့ပြစ်မှတ်ကတော့ဖြစ်နေတာကြားပြီပေါ့နော်ကြားပြီမဲ့လို့ကျွန်တော်တို့ကတော့ national security ရဒီ counter terrorism ပေါ့နော်အကြမ်းဖက်တိုက်ပွဲကြီးကတော့ကျွန်တော်ဥပဒေလည်းပြဋ္ဌာန်းထားရတယ်လုံတင်းထုတ်တိုက်တဲ့အပိုင်းတွေလည်းလုံနေပေါ့ဟုတ်ကဲ့ဟိုထိရောက်တဲ့တာစီမှုတွေရောရှိနိုင်ပါမလားလုံညုံမှုတွေပေါ့နော်ဒီလူတွေကစိုးရိမ်တာတွေရှိတာပေါ့ဟိုကျွန်တော်တို့ security ပေါ့နော် national security ဆိုကတော့ကျွန်တော်တို့ဟိုအကုန်လုံးကတော့ဟိုလုံနိုင်သမျှပေါ့နော်အစွမ်းကုန်လုပ်ကြတာဘယ်နိုင်ငံမှဆို even american ပြည်ထောင်စုပင်လည်းတကယ်အကြမ်းဖက်အန္တရာယ်တွေကြုံတွေ့ခဲ့ရတယ်ပေါ့နော်တကယ်ကမ္ဘာမှာ security ဘိုင်းရဟိုခိုင်ခိုင်မာမာလုံနိုင်တဲ့နိုင်ငံတွေမှာလည်းတော်တော်များများတွေ့ပါတယ်တွေ့ပြီမဲ့လို့ကျွန်တော်တို့ကတော့အထူးသဖြင့်အကြမ်းဖက်ရဲ့အဓိကပြဿနာက IS ကိုပြန်ကြည့်လိုက်ပါနော် IS ကလှုပ်ရှားမှုကဘာလဲဆိုတော့ကျွန်တော်တို့ home grown ဆဲတွေတူတော့မွေးတာဖြစ်ပါတယ်အဲ့ပုံမှာတော့ကျွန်တော်တို့ပြည်တွင်းမှာအဓိကပြည်တွင်းကအဓိကကြာကျွန်တော်တို့ပြည်ကနေပြီးတော့ဝင်လာတဲ့အကြမ်းဖက်သမားတွေကဒီပြည်တွင်းမှာရှိတဲ့အစွန်းရောက်တွေနဲ့ချိတ်ဆက်ပြီးတော့လှုပ်ရှားတဲ့သဘောသတိလင်္ကာဖြစ်စဉ်ကိုကြည့်လိုက်ရင်လည်းအလားတူပဲဖြစ်ပါတယ်အဲ့တော့ဒီအကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားသွားတဲ့နိုင်ငံတွေကိုပြန်ကြည့်လိုက်ရင် home grown terrorism ဆိုတဲ့သဘောတွေ့ပါလိမ့်မယ်။သူတို့ကိုအစွန်းရောက်စိတ်ပေါ့နော်ဒီလိုမျိုးအကြမ်းဖက်လုပ်ရတဲ့လှုပ်ဆောင်လာအောင်တွန်းအားပေးတဲ့ဟာတွေနောက်လိုအပ်တဲ့ဤပညာပိုင်းဆိုင်ရာအစသည်ဖြင့်ထောက်ကူတွေပေးတဲ့အခါမှာပြည်တွင်းကလူတွေနဲ့ချိတ်ဆက်ပြီးဒီကလှုပ်သွားတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကပြည်တွင်းကိုအထူးဦးစားပေးရပါတယ်။အလားတူပဲတစ်ချိန်တည်းမှာပဲပြင်ပကနေချိတ်ဆက်ပြီးတော့ပြောဆိုဆက်သွယ်နေတဲ့အောင်နဲ့ပတ်သက်လို့လည်းကျွန်တော်တို့မပြတ်စောင့်ကြည့်ပါပဲ။ဒီစောင့်ကြည့်မှုတွေလုပ်တော့လို့ကျွန်တော်တို့တခြားမိတ်ဆွေနိုင်ငံတွေကနေပြီးတော့ဟိုသူ့နိုင်ငံမှာအကြမ်းဖက်သမားပေါ့နော်ဒီလိုလှုပ်ဆောင်မှုကြိုးပမ်းတဲ့လူတွေဖမ်းမိတဲ့အခါမှာစစ်ကြောချက်တွေကထွက်လာတဲ့သတင်းချက်တွေလည်းရပါတယ်အဲ့တော့ကျွန်တော်တို့ပြောချင်တာကတော့အစိုးရအပိုင်းအနေနဲ့နောက်တမတော်လည်းပါပါတယ်နောက်လုံခြုံရေးဖွဲ့စည်းတွေကတော့ဒီအကြမ်းဖက်အန်ရဲ့ဟိုကြိုတင်ကာကွယ်ရေးပေါ့နော်ဒါတို့တော့ကျွန်တော်တို့အထူးဦးစားပေးပြီးလုပ်ပါတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ပြည်တွင်းမှာရှိတဲ့ပေါ့နော်ဟိုအစွန်းရောက်အကြမ်းဖက်လူစိတ်အဲ့ဒါလေးနေပါတော့အောင်လည်းကျွန်တော်တို့လုပ်နေပါတယ်အဲ့အဓိကကတော့ဒီ IS ရဲ့ strategy နည်းပြပါကိုပြန်ကြည့်လိုက်ရင်သူတက်ဆိုင်ရနိုင်ငံကိုအတွင်းမှာရှိတဲ့ဆဲကိုမွေးပြီးတော့ခြေကုပ်ယူပြီးလုပ်တဲ့အတွက်ကျွန်တော်တို့ဒီအတွင်းမှာတော်တော်လေးသတိထားပြီးလုပ်နေပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့